ဆိုတော့2022အတွက်ပေါ့22ခုမြောက်ဂရိတော်ကျမ်းချက်ကိုကျွန်တော်ဖတ်ချင်ပါတယ်လို့အဲဒါယေရမိမိရန်စကားအခန်းကြီး3ခန်းငယ်23နန္ဒတိုင်းဂိယုနာတော်အသစ်ကိုခံရကြ၏တစ္ဆာတော်သည်ကြီးမြတ်ပါ၏နောက်တစ်ခေါက်ကျွန်တော်ဖတ်မယ်နန္ဒတိုင်းဂိယုနာတော်အသစ်ကိုခံရကြ၏တစ္ဆာတော်သည်ကြီးမြတ်ပါ၏တဲ့ဝေါ့အဲ့တော့ကျွန်တော်တို့ပေါ့နော်ဒီမောရှိရဲ့ပညာတိကျမ်းတွေကိုကျွန်တော်ဖတ်တဲ့အချိန်မှာပေါ့နော်ဘုရားရှင်မုန်းတဲ့သူတွေကချိန်ချင်းအမင်္ဂလာကိုမျိုးရိုးစင်တဲ့တတ္တရာဆက်သရုတ်တာဆက်တန်ကိုခံရတယ်ဒါပေမဲ့ဘုရားရှင်ချစ်တဲ့သူတွေဘုရားရှင်ချစ်တဲ့သူတွေကမျိုးဆက်အထောင်အတောင်းတန်ကိုဘုရားရဲ့ဂိယုနာတော်ကိုခံစားရတယ်ဆိုတာဘုရားရဲ့ဂိယုနာတော်ဒီမနှက်တိုင်းမှာပေးတဲ့ဂိယုနာတော်အသက်ပေါ့နော်ဒီနေ့ကျွန်တော်ပြောချင်တာပါလဲဆိုရင်ယုံကြည်ခြင်းအကြောင်းကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့ကျွန်တော်ဘာလို့ရည်လဲဆိုတော့တကယ်ဟိုသဘောကျတယ်ပေါ့နော်ဒီကျွန်တော်နှလုံးသားထဲမှာကျွန်တော်ဝမ်းမြောက်တယ်ဒီနှုတ်ကပတ်တော်တွေကျွန်တော်ဝေငှတယ်ကျွန်တော်စင်ကြရတဲ့အချိန်မှာဘုရားရဲ့တစ္ဆာတော် faithfulness ဘုရားကတစ္ဆာတည်မြဲပြီကျွန်တော်တို့ကယုံကြည်ဖို့ပဲလိုတယ်လက်ခံရယူဖို့ပဲလိုတယ်ပေါ့နော်ယုံကြည်ခြင်းကို faith is spelled risk risk faith is spelled risk ဆိုပြီးတော့မှပြောကြတယ်ပေါ့နော် risk ဆိုတာကကျတော့ဒါစွန့်စားတာပေါ့ယုံကြည်ခြင်းကိုစွန့်စားခြင်းလို့စလုံးပေါင်းတယ်ဆိုပြီးအနောက်နိုင်ငံမှာပြောလို့ရှိတဲ့စလုံးရှိတယ်ဒီကလေးမှန်တယ်ကျွန်တော်ယုံကြည်တဲ့သူတွေကဘုရားရဲ့ကောင်းမြတ်ခြင်းကိုဒီဘုရားပေးတဲ့ဂရုတော်တွေပေါ့မှာသူတို့ကစွန့်စားပြီးတော့မှယက်တည်ကြတာကျမ်းစာမှာဆို shifra နဲ့ pua ဆိုတဲ့ဒီသားဖွားမီးရက်ပေါ့နော်ဟိုဆ ्याम မနှစ်ယောက်ပေါ့ဒီနေ့ခေတ်စလုံးနဲ့ပြောမယ်ဆိုရင်ပေါ့နော်သူတို့ကဆိုရင်ဒီဖာရောမင်းရဲ့အမိန့်ပေါ့ဂျူးကလေးတွေကိုတတ်ပြဖို့ယောက်ျားလေးတွေကိုတတ်ပြဖို့အမိန့်ကိုသူတို့ကနားမထောင်ဘာကြောင့်လဲဆိုလို့ရှိရင်သူတို့ဒီလူအသက်သက်ချင်းကလေးတွေကိုတတ်ချင်းကဘုရားရှင်မကြိုက်ဘူးဆိုတော့သိတဲ့အချိန်မှာသူတို့ယုံကြည်ခြင်းနဲ့သူတို့စွန့်စားကြတယ်ပေါ့နော်မောရှိရဲ့မိဘတွေကလည်းတကယ်စွန့်စားကြတယ်သူတို့ကလေးကိုသူတို့ဟောဖွက်ထားတာပေါ့နော်နောက်ပိုင်းမှာတော့သူတို့နိုင်မြင့်ထဲမှာလည်းယုံကြည်ခြင်းနဲ့သူတို့မျောလိုက်တယ်ဆိုတော့ဒီမှာဘာကိုတွေ့ရလဲဆိုယုံကြည်ခြင်းအကြောင်းတွေကိုကျွန်တော်တွေ့ရတယ်ပေါ့နော်သူတို့ရဲ့ယုံကြည်ခြင်းရဲ့အကျိုးရလကဘာဖြစ်လာလဲဆိုဣသရေလတစ်မျိုးသားလုံးပြန်ကယ်နှုတ်မဲ့မောရှိပေါ်လာခြင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းအင်မတန်အရန်အရေးကြီးတယ်တကယ်မိကွန်းထုတ်ခံရတဲ့အချိန်တွေရင်ဆိုင်ရတဲ့အချိန်တွေတကယ်ကိုမီးလျံအရှိတဲ့တဲ့မှာရောက်တဲ့အချိန်တွေမှာကျွန်တော်တို့ကဘုရားရှင်ရဲ့ဂိယုနာတော်နဲ့ဘုရားရဲ့တစ္ဆာတော်ပေါ်မှာကျွန်တော်မှီခိုဖို့ဖြစ်တယ်ဆိုတော့ဒီအခန်းငယ်22မှာလဲထာဝရဘုရားသည်တနာတော်မူ၍ဂိယုနာတော်သည်မကုံသောကြောင့်ငါတို့သည်ဆုံးရှုံးခြင်းတို့မရောက်ဘဲနေကြ၏တဲ့ကိုယ့်ကိုယ်ဆုံးရှုံးမယ်လို့ကျွန်တော်တို့တွေးနေလားဒီ2022မှာကျွန်တော်တို့ကိုယ့်ရဲ့အသက်တွေကိုယ့်ရဲ့စီးချိန်တွေကိုယ့်ရဲ့မိသားစုတွေကိုယ်ကျန်းမာရေးနဲ့ဆိုင်တဲ့ຢာတွေဆုံးရှုံးမယ်လို့တွေးနေလားကျန်းစာကပြောလဲဆိုဆုံးရှုံးခြင်းတို့မရောက်ဘူးလို့ပြောတာဖြစ်တယ်ကျွန်တော်ဒီညမှာကျွန်တော်တို့သဘောတူဖို့လိုတယ်ဘုရားသခင်နဲ့ပေါ့နော်ကျွန်တော်တို့နောက်ပြီးရင်မောရှိဒီမောရှိဆိုလို့ရှိရင်လည်းပေါ့နော်အာသူ ਆ ဆိုလို့ရှိရင်အာဒီအေဂုတ်ပြည်မှာကာမဂုဏ်ခံစားခြင်းထက်ပေါ့နော်ဟောဒီတာ၍မြတ်တဲ့ချမ်းသာကိုသူရွေးယူတာဖြစ်တယ်အဲ့ဒါဘာလဲဆိုရှင်ခရစ်တော်ကြောင့်ဘုရားသခင်နဲ့ဆက်ဆိုင်တဲ့အရာအတွက်ကြောင့်သူကဒုက္ခဆင်းရဲကိုသူကြံ့ကြံ့ခံပြီးယုံကြည်ခြင်းနဲ့ဒီအရာဒီလုံးဝမယ်ဆိုသူစွန့်စားရမယ်ဆိုတာသူသိတယ်။သူအဲဂေါ်ရုပြည်နန်းတော်ထဲမှာသူနေမယ်ဆိုလို့ရှိရင်သူစွန့်စားစရာမလိုဘူးပေါ့နော်။ကျွန်တော်တို့ကကိုယ့်ရဲ့ comfort zone ပေါ့တက်တောင့်တတာရှိရနေရတယ်ဒီနှစ်ထဲမှာထွက်ဖို့လိုတယ်။စွန့်စားဖို့လိုတယ်မဖြစ်နိုင်ဘူးလို့လောကကြီးကပြောတဲ့အရာတွေဖြစ်တော်လဲပဲဘုရားသခင်ကလောက်ရမယ်ဖြစ်နိုင်တယ်လို့ပြောလို့ရှိရင်ကျွန်တော်ဒီမှာသဘောတူကိုပူပေါင်းမှုအရန်အရေးကြီးတယ်ပေါ့နော်။နောက် Shadrach Meshach Abednego ဆိုလို့ရှိရင်အဲ့ဒီအတိုင်းပဲသူတို့ကတကယ်ဒီဒီဘုခာနေစာမင်းကြီးလှုပ်ထားတဲ့ဒီရုပ်ထုကိုသူတို့ပြက်ဝှက်ရှိခိုးရမယ့်အချိန်မှာသူတို့အဲ့ဒါကိုညင်းဆိုတာဖြစ်တယ်။ဘာကြောင့်လဲဆိုတော့အသက်ရှင်တဲ့ဘုရားရှင်ထာဝရဘုရားတပါးတည်းဟူသာသူတို့ဥချမယ်သူတို့ပြက်ဝှက်မယ်ဆိုပြီးသူတို့ရွေးချယ်တယ်ပေါ့နော်။ဒါသည်ကျွန်တော်တို့ယုံကြည်ခြင်းဇလံနေဖြစ်တယ်။နောက်ဒီ Prophet Daniel ဆိုတဲ့အဲ့ဒီအတိုင်းပဲသူအရန်အသက်ကြီးတဲ့အချိန်မှာပဲလင်းချင်းနေတွင်ထဲမှာသူပြစ်ချခံရတဲ့အချိန်။ဒါပေမဲ့သူကဘာလဲဆိုအဲ့ဒါမတိုင်ခင်မှာဘာလို့ပြစ်ချခံရလဲဆိုလို့ရှင်သူကထာဝရဘုရားကိုဆုတောင်းခွင့်မရှိတဲ့ဒီလိုဖိနှိပ်တဲ့နိုင်ငံမှာသူအသက်ရှင်နေတဲ့အချိန်မှာပဲနေသူဘုရားရှင်ကိုသူဆုတောင်းတာဖြစ်တယ်။ယုံကြည်ခြင်းနဲ့တစ္ဆာတော်ဆိုတာချိတ်ဆက်နေတဲ့အရာကျွန်တော်တို့ကဘုရားသခင်ကိုနာဝွင့်နေတဲ့တစ္ဆာနဲ့ကူးကွယ်ရဲဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းကအရန်အရေးကြီးတယ်ပေါ့နော်။ဒီနှစ်ထဲမှာဘုရားကတိတော်နေတဲ့ဆိုင်တဲ့အရာတွေမှာကျွန်တော်တို့ယုံကြည်ဖို့လိုတယ်။ဘုရားရှင်ကြီးသောအမှုကိုပြုမယ်၊နမိတ်လက္ခဏာကိုပြုမယ်။ဒါသည်ကျွန်တော်တို့အသက်ရှင်နေတဲ့နိလန်ဖြစ်တယ်။အဲ့တော့ဟိုစိုးရိမ်မှုတွေသင်ခံစားနေတယ်ဆိုကျွန်တော်ပြောချင်တယ်တဲ့ယုံကြည်ခြင်းရှိတဲ့မိတ်ဆွေပို့လို့အပ်တယ်လို့ကျွန်တော်ပြောချင်တယ်တကယ်ယုံကြည်ခြင်းရှိတဲ့အသင်းတော်ယုံကြည်ခြင်းရှိတဲ့မိတ်သဟာယုံကြည်ခြင်းရှိတဲ့ဆုတောင်းဖွဲ့ယုံကြည်ခြင်းရှိတဲ့အသင်းတော်မိတ်ဆွေပေါ့နော်တင့်တသက်မှာလိုအပ်တာကျွန်တော်တို့တသက်မှာလိုအပ်တာဖြစ်တယ်ကျွန်တော်တို့ကအမြဲတမ်းကိုယုံကြည်ခြင်းအားကြီးလွန်းတယ်လို့တော့မဟုတ်ပါဘူးဒါပေမဲ့တစ်ခါတလေကျရင်ကျွန်တော်တို့တသက်မှာတကယ်ခြောက်ကတဲ့အချိန်မှောင်မိုက်တဲ့အချိန်မှာသွာလာတဲ့အချိန်မှာ
တယောက်ကိုတယောက်အားပေးဖို့ပေါ့နော်တကယ်ဖျားရှင်ပြောတဲ့စကားတွေပြောပေးဖို့နောက်ရက်တီပေးဖို့တကယ်ဆုတောင်းပေးဖို့လုံးဝမိတ်ဆွေကိုလဲမကြစီဖို့ကျွန်တော်တယောက်နဲ့တယောက်နဲ့ရက်တီရမယ်အချိန်ရှိတယ်ဒါဝိဆိုသူကိုယ်ရင်အားကုန်တဲ့အချိန်မှာနောက်ဆုံးသူ့အားပေးမဲ့လူမရှိတဲ့အချိန်မှာသူ့ကိုယ်သူတခင်ဖျားနိုင်ထာဝရဖျားနိုင်သူ့ကိုယ်သူပြန်ပြီးတော့အားပေးတာခိုလုံကိုးစားနေတာဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာပြောချင်တာပါလဲဆိုတော့ကျွန်တော်နဲ့သူဥပ္ပစေဆရာရှိတယ်ကိုယ့်ကိုယ်ပြန်အားပေးပါအခုစိတ်ပြတ်အားရတဲ့သူတွေကျွန်တော်အထူးဆုတောင်းပေးခြင်းနဲ့ဒီနေ့မှာကိုယ့်ကိုယ်ပြန်အားပေးပါဖခင်ရဲ့ဂရုတော်ကတကယ်စင်မှန်တာဖြစ်တယ်ကျွန်တော်မိသားစုမှာဆိုတကယ်တတ်သိထူတယ်ပေါ့နော်လုံးဝလူတွေဘာမှမကူနိုင်မကင်နိုင်တဲ့အခြေအနေတွေကျွန်တော်မိသားစုရင်တချို့အတန့်အန္တရာယ်လုံးဝရင်ဆိုင်တဲ့အခြေပေါ့နော်လူကဘာမှမလုပ်ပေးနိုင်တော့ဘူးကျွန်တော်အတန့်အန္တရာယ်ရင်ဆိုင်တဲ့အခြေအနေပေါ့နော်နောက်ဆုံးအခြေအနေမှာဖခင်ရှယ်ကဲလို့ချင်းနေကျွန်တော်ခံစားတာဖြစ်တယ်ကျွန်တော်အသိတော့မှာပေါ့ဝင်တဲ့သူဆိုတော့ကျွန်တော်တတ်သိခံတဲ့ဒီကြားမှုမှာပေါ့နော်ဖះရှင်ကျွန်တော်တခုပြောနေပါတော့ဖះရှင်ကသူ့ရဲ့ဂရိတော်ကိုစောင့်ထိန်တဲ့ဖះဖြစ်တယ်။ယာဝေးဒီဥတော်ထောက်ရာဖះရဲ့တစ္ဆာတော်ကတည်မြဲတာဖြစ်တယ်။နောက်ဖះရှင်ကကျွန်တော်တို့ဂယုနာတော်အစ်စ်တည်းနဲ့နက်တိုင်းမှာပြင်ဆင်နေတယ်။ဖះရှင်ကတနာချင်းဂယုနာကျွန်တော်စီမှာရှိတယ်။အမလို့ဒီနေ့အထဲမှာပြောရအောင်။ငါဟာမျိုးဆက်အထောင်အောင်တိုင်အောင်ထောက်ရာဖះရဲ့ဂယုနာကိုခံစားဖို့ရန်အတွက်ငါစိတ်နှလုံးပြင်ဆင်ထားရတဲ့သူဖြစ်တယ်။အာမင်။စိတ်နှလုံးပြင်ဆင်နေဆိုတဲ့အချိန်မှာယုံကြည်ခြင်းနဲ့ဖះနဲ့သဘောတူခြင်းကိုကျွန်တော်ပြောချင်တာဖြစ်တယ်။ဖះရှင်ပြောတဲ့အရာတွေကျွန်တော်ယုံကြည်ရမယ်။ဖះရှင်မိမှာတဲ့အတိုင်းကျွန်တော်လက်ဝဲလက်ရမလွဲပဲနဲ့ကျွန်တော်သွားမယ်ဒီအရာဒီကတ်ခဲတဲ့အရာမဟုတ်ဘူးဖះရှင်ကဘာလို့လက်ဝဲလက်ရမလွဲစေဘူးလဲဆိုတော့လက်ဝဲလက်ရလွဲရင်ကြောက်ထဲကြမှာမို့လို့ဖြစ်တယ်ကျွန်တော်တို့စောင့်ထိန်စေခြင်းလို့ပေါ့နော်ဖះရှင်ကိုကျွန်တော်ခိုးလုံကိုးစားမယ်ဖះဖះကိုတော့ကျွန်တော်ရဲ့မိတ်ဆွေအရောက်တိုင်းအတွက်ကျွန်တော်ဆုတောင်းပေးတယ်ကိုတော့ဒီနှစ်ထဲမှာကိုတော့အရောက်တိုင်းကိုစိတ်ပြတ်အာရုံမှုတရားနေနိုးထစေပါကိုတော့ဂယုနာနေပေမှာအသက်ရှင်တဲ့သူတွေဖြစ်စေပါကိုတော့ရဲ့တစ္ဆာတော့နေပေမှာယုံကြည်ခြင်းအပြင်အသက်ရှင်သောသူတွေဖြစ်စေပါဒီနှစ်မှာကြီးစွာသောနမိတ်လက္ခဏာတွေပြုစေပါအာယူရရဲရင်ပါလို့ကိုရောကျမ်းစာပြောတဲ့အချိန်ကျွန်တော်တို့အားလုံးကတတ်သိရှိဖို့လိုတယ်ရဲရင်ဖို့လိုတယ်အနှုတ်လက္ခဏာအခြေအနေတွေရင်ဆိုင်ရတဲ့အချိန်တွေမှာကျွန်တော်စိတ်ပြတ်အာရုံမှုမဟုတ်ဘဲနဲ့ကျွန်တော်ကိုယ့်ကိုယ်လည်းအားပေးရင်မိတ်ဆွေတွေလည်းအားပေးရင်မိတ်ဆွေတွေရဲ့အားပေးမှုတွေလည်းခံယူရင်အရေးကြီးဆုံးကကိုရောရဲ့အတန်ကိုကျွန်တော်တို့ကြာပြီးနှုတ်ကပတ်တော်မှာရက်တီပြီးဆူတောင်းတဲ့သူတွေဖြစ်စေပါကိုယ်ရောရှင်ဖျားကိုရောကောင်းမြတ်တဲ့အရှင်ကိုရောဂတိတော်ကိုစောင့်ထိန်တဲ့အရှင်ဖြစ်ကြောင်းကိုရောအစဉ်မြဲတသက်သူသောဖျားဖြစ်ပါတယ်ထို့အရာကိုကျွန်တော်နှလုံးသားထဲကလက်ခံနိုင်ပြီးတော့မှအရောက်တိုင်းသည်ယုံကြည်ခြင်းနဲ့ရှောက်လန်းနိုင်ဖို့မားဆမ်းမယ်ကြောင်းကျွန်တော်ဆုတောင်းပေးတယ်ကိုရောကြီးသောနမိတ်လက္ခဏာတွေပြုပါသခင်ယေရှုနာမ၌ဆုတောင်းတယ်ဖဖျားရှင်အာမင်အဲ့တော့ဒီနေ့ထဲမှာအသက်သောအရာတွေလာပြီအဲ့ဒါဒီဖျားရဲ့ကောင်းမြတ်ခြင်းကြောင်းတသက်ကြောင်းဖြစ်တယ်စွန့်စားပါတတ်သိရှိပါကျွန်တော်ရဲ့အသက်ရှင်မှုပုံစံဖြစ်တယ်ဖျားရှင်ကောင်းကြီးပေးပါစေ။